Good afternoon, guys. Good afternoon, Chef. It is way better that you open the camera, Joy. Because your profile picture is, I feel like it's looking at me and it's really creepy. Chelsea and mine, I love approach. Thanks God that we only have class in the afternoon, not at night. Julie အဲ့လိုပုံနေရမ်းကြိုက်တယ်လား ဟုတ်ကျန်တော့ပုံလေးကြိုက်တယ် ကျန်တော့မဟုတ်ဘူးနည်းနည်းလေး creepy ဖြစ်တယ်လေအဲ့ဒီပုံတွေကလေကြောချမ်းတယ်တရားမှာလို့အဲ့လို တရေကတော့မကြည့်ရအဲ့လိုတော့ကြိုက် အော်တစ်ချက်တရေကတော့ကြိုက်တယ်ဒီလားဒါအဲ့လိုကြီးဟိုဘယ်လိုပြောမလဲအယိုးစုကို skeleton မှာမှပါရိုးအယိုးစုဆိုပြဿနာမရှိဘူးကွာဒီတိုင်းအဲ့လိုမျိုးဟိုတိတ်ကြောက်ဖို့မကောင်းဒါပေမဲ့အဲ့လိုပြုံးနေတဲ့ပုံကြီးဆိုရမ်းကြောက်တယ်အဓိက that smile အဲ့ပြုံးနေရကြီးကကြောက်ဖို့ကောင်းတာကွာဒီလားဒီတိုင်းကြောက်ဖို့ကောင်းတဲ့ပုံတွေဆိုတော့ကြောက်စရာကြီးပဲလားအရင် creepy မဖြစ်ဘူးသိရမှာလို့မျိုးအဲ့ဒီအပြုံးကြီးကြားအဲ့ကြိုးချမ်းတယ်ဒီလားလို့မျိုး ကျန်တဲ့ background ထားပါလိုက် သူမရဲချမ်းတယ်နော်အဲ့မဲ့ sorry ပါမဲ့ကုန်ပဲတခါအဲ့လိုရေပြုံးပြလိုက်လို့ရှိရင်လေကြိုးချမ်းသွားတယ်တခါဒီတိုင်းနေပြဿနာမရှိကဲခဏဆောင်လာအောင်နော်ဝင်းဝါကျန်နေရဆိုတော့မောတက်မွန်မတက်ဘူးချင်မလား ဟုတ်လားတက်မွန်ဘယ်ရောက်ဝါးရလဲမဒီချက်အရင်ဘက်ကအရင်ဘက်မဟုတ်အင်္ဂါနေ့ကလည်းမတက်ဘူးဟုတ်တယ်နော်တက်လားမတက်ဘူးတင်သူစိတ်ရောင်တက်နေရတယ်လို့ပြောချင် ဟုတ်လားသူနေမကောင်းဖြစ်ပြန်ပြီလားယင် သွားအာရုံကျော်၃ချောင်းပုတ်လို့ဆိုလားမသိအဲ့ဒါခွဲထုတ်ထားတာအဲ့ဒါကြောင့် သွားအာရုံကျော်၃ချောင်းပုတ်လို့ အော်အဲ့ဒါဆေးရုံတက်ရလားယင် ခွဲထုတ်ထားတယ်လို့စိတ်ရောင် ဟုတ်လားဟောတနာပါတယ်သူလည်းခဏအမျိုးမျိုးဖြစ်နေရနော်သူလည်းတနာရင်မကောင်းနဲ့တက်မော ဝင်းမှာじゃ7မိနစ်လောက်နောက်ကြာမယ်တဲ့ ဟုတ်ပါဆက်လာမှာကြောထွင်ဆောင်မယ်လားကဲအဲ့ဆိုနည်းနည်းလေးပေါ့ကျွန်တော်9မိနစ်လောက်မှစကြတာပေါ့နိုရာများလောက်အောင်ကဲဒီတော့ဆောင်းမဝေးသေးရဲ့ဆိုတော့စနေတန်းနေရတော့သူကဒီလကုံဆောင်းမွေးရှိရဲ့ဆိုတော့နည်းနည်းပြနေကြတယ်ပြီးတော့ခုမှတက်တဲ့ကလေးတော့ဆောင်းမနဲ့ကြောက်ပေးရအောင် မတမ်းလား ဟုတ်တယ်နှစ်တန်းဆိုတော့6လဆိုတော့3လတစ်ခါပြရမှာ3လတစ်ခါဆိုတော့သူတို့ကြောင်းတက်နေရဒီလားဆို3လမြောက်ပေါ့ဆိုတော့ဖြေရတော့မှာနှစ်တန်း အဲ့ free IG ကို6လပဲလားပါ သူကမဟုတ်ဘူးသမီး pre IG ကကြတော့ကျတော့အခုစာအုပ်8နဲ့9နဲ့ပေါ့နော်မပေါ့8+7ပေါ့နော်8+9ရ8နဲ့9နဲ့ပေါင်းထားတာ8နဲ့9နဲ့ပေါင်းပြီးကျတော့10လပဲတင်တာသူတို့ကကြတော့လေခွန်8 9ခွဲထားလိုက်တာ7ဆိုရင်6လ8 6လ9 6လအဲ့လိုမျိုးဒါဆိုတော့8နဲ့9နဲ့ပေါင်းလို့ရှိရင်6နဲ့12ဆိုတော့တစ်နှစ်တည်းမှာဒီလိုကအဲ့မှာ10လနဲ့ပြီးသွားတာအဲ့ဒါကြောင့် pre IG အတုတ်ကဒီ e အတုတ်ဆိုနောက်ဆုံးပဲ e ပြီးရင်မရှိတော့ pre IG ဆိုပြီးတော့လေ pre IG ဆိုမရှိတော့ဘဲ year 7 year 8 year 9ပြန်ခွဲချလိုက်တာအဲ့ကြောင့်တို့က duration ပိုကြာသွားတာဘယ်လိုမျိုးအဲ့ဒါသမီးတို့ကကန်ကောင်းသွားသေးအောင်10လ yes ကန်ကောင်းသွားသေးရဟုတ်တယ်ယူရိုကနောက်ဆုံးတော့10လကျတော့ဒီကျတော့အားကြောင့်မို့လို့ဟိုချက်ပိုင်းနေဆိုကြော်ခွာပြီးတင်ရတယ်ကွာကျတော့8ဆိုရင်လည်းအကုန်မတင်ပါဘူးအခု9ဆိုလည်းကျတော့အကုန်တင်မှာမဟုတ်ဘူး selection လုပ်ပြီးတင်ပါမှာသူတို့ကျတော့အကုန်တင်ရမှာကြော်လဲနည်းနည်းပေါ့သိရမလားချက်ပိုင်းရဲ့ချက်တော့တစ်ခုနှစ်ခုလောက်ပဲကြော်အောင်မှာသူတို့ကအကုန်သွားအောင်မှာသူတို့ကျတော့နေလဲပို့ရအဓိက IG ရောက်ရင်စာမကြည့်မှာဆိုတော့ IG မှာကျတော့သိရမလားနည်းနည်းလေးထား subject တွေကစားကွာ concept တွေမမိရဘူးဘာလို့အဲ့လိုမျိုးဆိုလို့ရှိရင်ကျတော့သူတို့ကကျတော့အချိန်ပိုရတယ်တော့စာပိုကြည့်ရပေါ့နော်စာပိုကြည့်မကြည့်တော့မသိဘူးပေါ့နော်အဲ့လိုယူဆရပေါ့လို့ပြောယူဆတာပေါ့ယူလည်းကြည့်ရမလားပြောတာ
Chị đâu có chuyện. Chị nào chị sao đâu chị sao đó chị mà nếu không sao đó chị này à mày lẹn này ra khả cho được chế nó sao chị nào sao chị à mày ok không Sao mà rồi lại mà chiều thì là mà chị là mà chiều sao sao mà chị mà sao sao đó chị à luôn à luôn là ngộ sao đó chị thì sao rồi sao mà đó chị à chị ok dạ dạ là số dạ lấy rồi nha là sao chị là sao đi cho对nè nó có sao đi chị sao không chị cái它 solution 我话သမီးရောက်ပြီလား ဟုတ် ဟုတ် okay lunch စားနေရလားသမီး ဟုတ်တယ်ရှင် lunch လား breakfast လား brunch လား breakfast break breakfast sorry brunch တော့မဟုတ် breakfast ဆိုတော့ဒါပြီးမှ lunch စားမယ်ဆိုတော့သဘောနော်စားတော့ကောင်းကြရနော်စားနဲ့အိတ်တာနေဘွားဟာလားကဲဒါဆိုလို့ရှိရင်မိကွာသမီး yes အဆင်ပြေလားသမီး ဟုတ် ရုပ် ပြီ ကြီး ပါ ကရုပ်ကြီးကအိတ်ချင်နေသလိုပဲခုတွေကအဲ့လိုဖြစ်နေမျိုးလားတော့ကွက်ပဲဖန်တယ် ဒါအိတ်ချလို့ရှင် အိုင်းဘန်ကောက်နဲ့ချုပ်ဒီနေ့ကဘယ်နိုင်တော့กว่าလဲနိုင်ဝက်လား နိုင်ဝက်ပါ နိုင်ဝက်กว่าနော် ဒီမှာ နိုင်ဝက်ဆိုယူရှိမှာစနစ်ခွဲပေါ့ကဲအဲ့ဆိုကျွန်တော်ခုနေ့က unit 8เนาะ unit 8မှာဟိုပါပြီးတော့ agriculture ဘိုင်းပြီးသွားပြီဆိုတော့steam engine ကိုမသွားသေးပဲနဲ့ရပ်ထားခဲ့ရလို့ထင်တယ်ဟုတ်တယ်မလား ဟုတ်တယ် ဟုတ်တယ် steam engine မှာ artificial steam engine မှာ industrial revolution လေးကိုပဲပြောပြီးတော့ဒီခဏရပ်ထားခဲ့ရတယ်เนาะ what is industrial revolution ဆိုပြီးတော့အဲ့ဆိုအဲ့နေရာတော့ရှင်းလိုက်ပြီနဲ့တူတယ်နော်ဒါဆိုရင် page number ဘယ်လောက်မှရှိမလဲဆိုတော့64နော် page number 64 full steam ahead အဲ့ဒါလေးဆက်သွားရအောင်အဲ့ဟိုနေ့ကကျွန်တော် industrial revolution ရဲ့ concept လေးပြောပြီးပြီဆိုတော့တခါတည်းသွားလို့ရပြီလို့ထင်တယ် reading မှာနော်အဲ့ number 1မှာ read the text at the bottom of these two passage ဆိုတော့လေ sorry two pages ဆိုတော့ဒီအောက်မှာတစ်ပိုင်းရှိမယ်64မှာတစ်ပိုင်းရှိမယ်နောက်ပြီးကြတော့65မှာနှစ်ခုရှိမယ်နော်ခုနှစ်လေးနဲ့ပေးထားတယ်အဲ့တော့အဲ့ဒါကိုဖတ်ပြီးတော့ကျွန်တော်ဘာလုပ်ရမှာလဲဆိုတော့ which two aspects does it focus on ဘယ်အကြောင်းအရာတစ်ခုမှာ focus လုပ်ထားလဲဆိုတော့ကျွန်တော်ပြန်ပြောပေးတာဆိုလို့ရှိရင်เนาะအဲ့နှစ်ပိုက်လုံးမှာစာပိုက်နှစ်ပိုက်လုံးမှာ okay အဲ့ဆိုအဲ့ဒီစာရိုက်တူတူလေးတော့ခုနှစ်နဲ့ဆို၄ခုပေးထားပါတော့၄ခုလေးကိုမြန်မြန်လေးဖတ်ပြီးရင်ဒါလေးကို discuss လုပ်ကြည့်အောင်
Okay, so have you finished reading the two passages? Have you done line? Okay, so which two aspects does it focus on? ဘယ်အကြောင်းအရာကိုမှ focus လုပ်ထားလဲ။ ပထမတစ်ခုတော့သိမယ်နဲ့ဘယ်ကောင်လေးလဲ steam engine Yes steam engine engine water power mill ဟုတ်ကဲ့ နောက်တစ်ခုက water power mills water power mills တဲ့ Okay ကျန်တဲ့လူတွေရော Do you have the same answer with Jolie or different answer with Jolie Same answer. Huh? Same answer. The same answer Okay အဲ့တော့ the first one is steam engine the second one ကကြတော့လေ cotton mills တွေမှာစပြီးတော့သုံးတာပြောချင်တာဟုတ်တယ်နော် mills တွေမှာစပြီးတော့ဒီ steam engine ကိုစပြီးတော့သုံးတာအဲ့ဒီနှစ်ခုမှာတော့ focus လုပ်ထားတယ်ရမယ်နော် Okay ကဲဒါဆိုလို့ရှိရင်ကျွန်တော် number 2သွားလို့ရပြီ Answer these questions there are altogether 6 questions there and you have to answer them by reading the two passages again and after that we'll discuss the answers again together For number 4, 5, 6, I think you need to use your own opinion to answer these questions.
ဝင်းဝါမီးပြတ်သွားတယ်ဝင်းဝါထွက်သွားရင်နော် သူတို့ဘက်မှာမိုးတွေအရင်ရွာနေတယ်ချင်း ဟုတ်လား ဟုတ် ဟောဒီစတော့ရန်ကုန်မှာဒီနေ့ပူနေရနော်ဂျိုလီတို့မှာပူလား ပူနေတယ်ချင်းလေ ပူတယ်နော်ဟုတ်တယ်ဒီနေ့ မင်းကတော့လည်းရွာနေ နေ့တော့နေဘူးနည်းနည်းပါလဲရွာအောင်မနှမို့မိုးကြီးပဲရွာနေရောလဲစူစီဆူကြီးသွားလာတာကဲပြီးပြီလား ပြီးတော့မှချင်း ပြီးတော့မယ်โอเคပြီးပြီ โอเคမိကဘာနဲ့နိုရာပြီးပြီလား ဟုတ်ပြီ โอเคကဲဒါဆိုရင်တိုက်မယ်နော် Answer the questions. Number 1, what was the difference between new Cummins and wet steam engine? So what is the difference between the two engines? What is the difference? Hello, how did you answer number 1? Number 1, what is the difference between new Cummins steam engine and wet steam engine? Did you get the answer? New Cummins steam engines is used to pump water out of deep coal mine. Hold on line. ဘာပိုလာလဲဒီစရဒီဟွာမှာwhat ရဲ့ engine မှာဘာပိုလာလဲ By adding condenser. Yes condenser ပိုလာတာဟုတ်တယ်နော်ပို့ပြီးတော့ efficient ပို့ဖြစ်အောင်သူက condenser ထည့်ထည့်လိုက်တာ that is the difference between the two engine ဟုတ်တယ်နော် new Cummins တီတွင်ထားတဲ့ sorry ဒီနာမနော် new Cummins steam engine ကိုမှသူကဘာထည့်ထည့်လိုက်တာလဲ by adding သူက improve လုပ်လိုက်တာဟုတ်တယ်နော် by adding a condenser ထည့်ပြီးတော့မှ improve ထည့်လိုက်တာ so the machine can be more efficient and more effective to use နော်ရမလားရှင်ရမယ်နော် okay okay so number 2 Number 2 က how did Albright change the way people work? How did he change? ဘယ်လို change လိုက်လဲလူတွေရဲ့အလုပ်လုပ်တဲ့ပုံစံကို How did you answer number 2? People do not have to work by hand at home anymore. At home and before that, what did he do? He set up a large water power mill to drive a cotton spinning machine, which was known as the one frame. ဘယ်နဲ့တော့ဖြေကြတော့ဟေးဖြေရဒီမှာလေဒီလိုနေရာမရကြဘူးလားဒီမှာလေ brought the workers together in one place. He built a cottage for them to close to his mill. အဲ့တော့အရင်တော့ဆိုတော့အိမ်ကနေလမ်းပြီးတော့လုပ်ကြတာဟုတ်တယ်နော်အဲ့တော့ဒါပေမဲ့သူကလေးကြတော့သူကအကုန်လုံးကို workers တွေအကုန်လုံးတနေရာထဲမှာစုလိုက်တာစုပြီးတော့သူရဲ့စက်ရုံနာမှာသူက cottage လေးဆောက်ပေးလိုက်တာ right အဲ့ဒီအရှိရဟောင်း အရှိရဟောင်းပြင်လာတာဟုတ်တယ်ဟိုဗာလဲ water power ကနေပြီးတော့မှ engine ကို sorry steam engine ကိုပြောင်းလိုက်တာပြောင်းလိုက်ပြီးတော့မှလူတွေသူကမိကုန်းထဲမှာကျတော့ကျွန်တော် the way people work ကိုဘယ်လို change လိုက်လဲလို့ပြောထားတာဟုတ်တယ်နော်ဒါဆိုလို့ရှိရင်သူကလူတွေဟိုအရင်တော့ကကျွန်တော်အိမ်ကနေနိုင်လုပ်တယ်အဲ့တော့ပို့ပြီးတော့သူအမှန်တော့ efficient ပို့ပြီးတော့ဖြစ်အောင်လို့ဒီနေရာမှာစုလိုက်တာနော်အဲ့တော့အဖြေကရဲ့စီကောင်ဖြေလည်းရတယ်ဒါပေမဲ့အဖြေနှစ်ခုပေါင်းဖြေလို့ရှိရင်တော့ပို့ပြီးတော့ဖြည့်စုံတယ်နော်အဲ့တော့ကျွန်တော်အပါကိုလည်းပြောင်းလိုက်တယ်ဗာလဲကျွန်တော်သူတို့ပထမ water power ကနေပြီးတော့မှသူကဒီ cotton spinning machine ကို steam power engine တော့ပြီးတော့ပြောင်းလိုက်တယ်ပြီးတော့လူတွေရဲ့အလုပ်လုပ်ပုံလုပ်ရတဲ့သူပြောင်းလိုက်တယ်ဒါဆိုလို့ရှိရင် number 3ကကြတော့
Why do you think Albright built cottage for his workers? ဘာဖြစ်လို့စောက်ပေးလိုက်တယ်လို့ထင်လဲတဲ့။ဘာဖြစ်လို့လဲ For large family. For large family, yes. So even the woman and young children can work in his factory, right? အဲ့တော့အမျိုးသမီးတွေနဲ့ကလေးတွေကိုသူ့ရဲ့ factory မှာဘာဖြစ်လို့လုပ်ဖို့လို့ welcome လုပ်လဲဆိုတော့အဖြေကတစ်ချက်လုံးဟိုမှာပါလိမ့်မယ် listening မှာပါ listening test မှာနော် Okay ဒါဆိုလို့ရှိရင်နောက်ထပ်တစ်ချက် number 4ကကျွန်တော် own idea လေးနည်းနည်းထည့်ပြရမယ်လို့ပြောတာနော် What might the problem be in relying on water power? Okay, so there may be some problem if we rely on water power all the time, right? What is that? Shortage. Yes, there can be water shortage, right? Especially for the dry season, right? So we can't get the water power all the time, right? That solution, how did Albright solve this problem? Do below solve locally? The answer is quite simple, right? He used steam engine. Yes, he used steam engine. Instead of using the water power, he used steam power engine. I don't know. Okay. Okay, next, that's so in number 5. In your opinion, whose was the most important invention? The news comment, what or Albright? The invention got a that's why either you may have different answers. So Julie, how do you think? I think it's Newcomen because he studied how the steam engine worked. So Okay. he inspired others. Okay, so you may his invention is the most important one because he is Yes. the one who studied this idea, right? Yes. Okay, so how about Megawati? How do you think? Whose important is the think- most important? Sure, because Newcomen started the steam engine, So you guys share the same idea, right? He's the one who started the very first idea. So how about Nora? How do you think, to me? Nora, are you there? Nora, are you there? Okay, so let's move to number 6, as you guys have the same idea. The steam power want to have many uses in the 19th century. 19th century မှာ steam power အများကြီးသုံးကြတယ် Can you think of any ဆိုတော့ဗာလေ unit အစမှာနည်းနည်းပြောရရလို့ထင်တယ်။ဒီမှာကျတော့အဓိက factory မှာပဲသုံးထားတဲ့ purpose ကိုပဲပြောတာ factory purpose only ပဲပြောတာဒါဆိုလို့ရှိရင်တခြား purposes တွေပါရှိအောင်မလဲ Transportation. Transportation, okay, transportation မှာကျတော့ဘာတွေပါလဲ Steam power Train. engine, train, steam power engine, Car. cars. The lorries look right? Lorries do locomotive do not locomotive and then lorries and then steam power engine, ship. The more that steam power and the high. So especially for the transportation purpose and the factory madone and then transportation madone. Yes. Okay, so number 2 year 1 to 6 year machine. Yeah, okay. Okay, that's another tense the new use of English now past perfect continuous. Okay, past perfect continuous is past tense That's solution. There is nothing to do with the present time. So present time နဲ့လုံးဝသက်ဆိုင်မှုမရှိတော့တာအဲ့တော့ present perfect continuous ကိုကျွန်တော်ဘယ်လိုချိန်နေမှာသုံးလဲဆိုတော့ तू ကလေ sorry past perfect continuous ကိုဘယ်လိုသုံးလဲဆိုတော့ present perfect နဲ့ the same sense နဲ့ sense ကတူတူပဲ present နဲ့ past တွေကွာသွားတာပဲရှိတယ်ဒါဆိုလို့ရှိရင် use the past perfect continuous to talk about the action or situation that had continuing up to a time in the past ဆိုတော့ညွှန်ပြလိုက်တဲ့ past တုန်းကအခြေအနေခါတယ်နော်ဒါပေမဲ့အဲ့အခြေအနေမှာဒီ action တွေမပြီးပြတ်သေးဘူးဆိုလို့ရှိရင်ကျွန်တော် past perfect continuous tense ကိုသုံးတယ်ကြမယ်နော်အဲ့တော့သူဆိုလို့ရှိရင်ဒီနေရာမှာ up to then အဲ့အချိန်တုန်းကဆိုလို့ရှိရင် people had been working in their home spinning cotton by hand ဒါဆိုလို့ရှိရင်သူပြောချင်တယ်သူ point out လုပ်ချင်တဲ့အချိန်လေးလူတွေကအိမ်မှာပဲအလုပ်လုပ်နေကြတုန်းပဲရှိသေးတယ်လို့ပြောချင်တာအဲ့အချိန်တုန်းက steam power engine ပေါ်မလာခင်တုန်းကနောက်ပါဆိုကျွန်တော် human power ဒီ human power ကိုပဲအားထားရတဲ့အတွက်ကြောင့်မလို့အိမ်မှာပဲအလုပ်လုပ်နေကြတုန်းပဲဆိုတော့ကျွန်တော် point out လုပ်ချင်တဲ့အချိန်လေးမပြီးပြတ်သေးတဲ့ action တခုဒါကြောင့်မို့ကျွန်တော်က continuous sense လေးပါတယ်ဒါကြောင့်မို့လို့ had been working လို့သုံးထားတယ်ရမယ်နော် present past continuous သုံးရလောက်အောင်လဲကျွန်တော် duration ကရှိသေးတယ်အဲ့ဒါကြောင့်ကျွန်တော်က past perfect continuous tense ကိုသုံးထားတာရမယ်နော် Albright has been using water power in his mill before he began to use a steam engine steam engine မသုံးခင်တုန်းက water power ကိုပဲသုံးနေတုန်းပဲရှိသေးတယ်ဒါဆိုရင် past perfect continuous ရမယ်နော်
He had been working in the factory all day, so he was tired and hungry. ရမလားရှင် ရမယ်နော် Okay ဒါဆိုလို့ရှိရင်ဆိုတော့ဒီ tense ကလွယ်တော့လွယ်ပါတယ် tense လေးဖြည့်စီအောင် number 3 Complete the sentences with the above from the box in a past perfect continuous. The first one has been done as an example. So the river was very hot because it had been raining continuously for 3 weeks. ပြီးခဲ့တဲ့3ပတ်လုံးလုံးမိုးရွာထားတဲ့အတွက်ကြောင့်မို့လို့ဟုတ်နော်ပြီးခဲ့တဲ့3ပတ်လုံးမိုးရွာထားတဲ့အတွက်ကြောင့် water level မြင့်နေအောင်လို့ပြောချင်တာဒါဆိုကျွန်တော် had been raining ရမယ်နော်ဒါဆိုကျွန်တော် for 3 weeks လို့ပါတဲ့အတွက်ကြောင့်3ပတ်လုံးတောက်လျှောက်မိုးရွာနေဆို continuous tense ပါတဲ့အတွက်ကြောင့် past perfect continuous ကိုသုံးထားတာဒီနော်ဒါဆိုရင် number 2ရဲ့ဖြေလေးပြောပေးThey belonged in a small village before they moved to the city. So အဖြေက they had been livingဒီကောင်လေးတော့မှာ right they had been living in a small village before they moved to the city မြို့ကိုမပြောင်းလာခင်တုန်းကရွာသေးသေးလေးမှာနေခဲ့ကြတယ် right so number 3 before she went to work in the factory she planned cotton at home had been spinning correct had been spinning and next the boy's clothes were black because he blended down the mile ဒါဆိုရင်အဖြေက He had been walking. He had been walking, right? He had been walking down the mile. And number 5, under a law called the Factory Act was introduced in 1833. Children blind dangerous work in the factories. Had been doing. Yes, had been doing dangerous work in the factory, correct. And the boy couldn't read or write because he hadn't been going to school. ရမလားရှင်ရမယ်နော် okay ကဲဒါဆိုကျွန်တော် listening ရပါပြီနော်ဝင်းဝါပြန်တက်မလာတော့နော်သူပြန်တက်လာလို့မရတော့ဘူးနော်လားမိုးရွာတယ် ပြန်တော့မဖြစ်ဘူးချင်း ပြန်မဖြစ်ရောဟုတ်လားတောက်ပြီးတော့ wifi ဆက်တွေပိတ်ထားလိုက်ပြီနဲ့တွေ့ပြရတယ်မိုးရွာနေလို့ကဲအဲ့ဆိုကျွန်တော်သူ့မဆောင်တော့နော် listening က listening မှာ listen which aspect of the industrial revolution is the focus of this program ဘယ်မှာ focus လုပ်လဲတော့ option တစ်ခါပေးထားပြီးသား the first one is the different kind of machine used in the mills the second one conditions for workers in the mills and 3 people traveling long distances to find work ဒါဆိုလို့ရှိရင်နားထောင်ပြီးတော့မှသူ့ရဲ့ program ကြီးဘယ်မှာ focus လုပ်သွားလဲဆိုတော့1 2 3ရဲ့ option ထဲမှာမှန်တဲ့ option လေးကိုယူပေးရုံနဲ့ရမလားရှင်ရမယ်နော် okay so I will play now 13 12 okay. Track 13. Welcome to the History Programme. Today we're talking to Professor Johnson about the children who worked in the mills at the end of the 18th and the beginning of the 19th centuries. What was life like for these children? It was hard. Children as young as 6 years old worked in the mills. They started at 6 a.m. and finished at about 7 in the evening. So they worked between 12 and 14 hours a day. 12 to 14 hours a day? That can't have been much fun for them. And how many children worked in the mills? A lot. In some of Richard Arkwright's mills, for example, 2/3 of the people who worked there were children. What about health and safety? I'm afraid that wasn't important to the mill owners. Accidents were very common. Children lost hands and arms because they had to clean the machines while the machines were running, and the air was full of dust, which meant that chest and lung diseases were common. How much did factory workers earn? Very little, and factory owners preferred to employ women and children because they were cheaper than men. It must have been a very hard life. Yes, it was, and they were constantly watched while they worked. Money was taken from their wages if they talked or left the room without permission, or if they fell asleep while they were working. Well, thank you for that, Professor Johnson, and we look forward to hearing more in next week's programme, when you're going to tell us about how conditions got better from the 19th. Okay, so what is the main focus of this program? 1, 2, or 3? 2 2, yes, correct. Condition for workers in the mills, right? Correct. So this time we'll move to number 5.
listen again and complete the summary of what Professor Johnson said. Okay, so this time you have to complete this summary. Okay, summary လေးပေးထားပြီးသားဒါဆိုရင်တော့နားထောင်ပြီးတော့ပြန်ပြီးတော့ information လေးကိုပြန်ပြီးတော့ဖြည့်လိုက်အောင်လေးပဲဆိုလို့ရှိရင်ကျွန်တော်အရင်ဆုံးဖတ်ပေးတာလေးနော်ပါလေးထပ်ဖြည့်ရမယ်ဆိုတာ the first one has been done. Let's turn as young as 6 years old walk in the mills. 1, 2, 3, 4, 5. There are 5 information that you have to listen to. So can I play now? Track 13. Welcome to the History Programme. Today we're talking to Professor Johnson about the children who worked in the mills at the end of the 18th and the beginning of the 19th centuries. What was life like for these children? It was hard. Children as young as 6 years old worked in the mills. They started at 6 a.m. and finished at about 7 in the evening, so they worked between 12 and 14 hours a day. 12 to 14 hours a day? That can't have been much fun for them. And how many children worked in the mills? A lot. In some of Richard Arkwright's mills, for example, 2/3 of the people who worked there were children. What about health and safety? I'm afraid that wasn't important to the mill owners. Accidents were very common. Children lost hands and arms because they had to clean the machines while the machines were running, and the air was full of dust, which meant that chest and lung diseases were common. How much did factory workers earn? Very little, and factory owners preferred to employ women and children because they were cheaper than men. It must have been a very hard life. Yes, it was, and they were constantly watched while they worked. Money was taken from their wages if they talked or left the room without permission, or if they fell asleep while they were working. Well, thank you for that, Professor Johnson, and we look forward to hearing more in next week's programme, when you're going to tell us about how conditions got better from the 19th. So did you get all the answers? Okay, so let's check the answers then. They walk from, how did you answer that? 6 a.m. 6 a.m. to 7 in the evening. That 6 a.m. and 7 p.m. in the evening. Yes. So, and you can also answer like 12 to 14 hours a day or something like that, right? And accidents were very common. For example, what did you get? Children lost hands and arms. Children lost hands and arms because They had to clean. They have to clean the machine while it is working. Why it is running? Yes, correct. They have to clean the machine while the motor is running, right? Yes. So that is why they have to lose hands and arms. So how about the factory workers suffer from chest and lung disease because the air was full of dust. Yes, correct. The air was full of dust. So that is why they have to suffer from chest and lung diseases. And factory owners prefer to employ women and children because they are cheaper than men. Yeah, so there is a reason, right? Because why he welcome large family, right? Because women and children are way too cheaper than men, right? And how about money was taken from their wages if they talk or left the room without permission or fall asleep when they're walking? Yes, correct. They talk or they left the room without permission or they fall asleep, right? So wages are always taken from their money. Yes. So their life have been very hard, right? Yeah, that's what you know.
So let's move on to 6. Speaking. Speaking generally. Walking group mother grammar pattern leave session I don't know. Now talk about what it must have been like to a child working in a factory in Britain at the end of 18th century. So generally past one a tip goပြန်solution T pattern သုံးလို့ရတယ် might have plus past participle ဆိုတော့ verb ဘယ်လောက်လဲ 3 3 yes verb 3 ပေါ့ verb 3နဲ့တွဲသုံးတာဒီကောင်လေးအကုန်လုံး must have plus verb 3 might have plus verb 3 can't have plus verb 3ကြားလိုက်ခုနက speaker သုံးသွားတဲ့ဟာလေးမှတ်မိလား sentence တွေရောမှတ်မိလား It must have been very hard လို့ပြောသွားတယ်ဟုတ်တယ်နော် It must have been very hard ဒါဆိုရင်ဒီကောင်လေးကိုသုံးသွားတယ်အဲ့တော့ဒါဆိုဘယ်နေရာမှာသုံးလို့ရလဲဆိုတော့ကိုက past အဖြစ်ပြတော့ဟာကိုပြန်ပြောချင်တယ်ပြီးတော့ကိုက definitely sure လုံးဝသိကြတယ်ဒီလိုဖြစ်လောက်တယ်ဒီလိုဖြစ်ခဲ့မှာပဲဆိုပြီးတော့လုံးဝ sure သိကြရဲဆိုရင်ကျွန်တော် must have plus verb ကိုသုံးတာအဲ့တော့တရက်မှာ12နာရီကနေ14နာရီလောက်လှုပ်နေရလို့ရှင်လုံးဝသိကြတယ်သူတို့ရဲ့ဘဝကြီးကပြောကြကောင်းမှာမဟုတ်ဘူးဒါဆိုရင်လုံးဝသိကြတဲ့အတွက်ကြောင့်မို့လို့ it must have been very hard for them လို့ပြောတာလုံးဝသိကြတယ်အဲ့လောက်မသိကြဘူးဆိုရင် might သုံးလို့ရတယ် might have plus verb 3 for example ထားတော့ကိုယ်တငယ်ညာကြောင်းမလားဒါဆိုလို့ရှိရင်သူနေမကောင်းတာဖြစ်လောက်တယ်ဆိုလို့ရှိရင် might have been like sick or something like that เนาะအဲ့တော့တိတ်မသိကြဘူးဆို might သူထက်ပိုသိကြရင် must now can't have been လည်းသုံးသွားရတယ်မှတ်မိလား they can't have been much fun for them လို့ပြောသွားတယ်ပျော်ခဲ့ရမှာမဟုတ်ဘူးပျော်ခဲ့ရမှာမဟုတ်တော့ဘူးအဲ့ past တော့မလုံနိုင်ခဲ့လောက်ဘူးဆိုရင် can't have plus verb 3အဲ့တော့ဟိုသုံးတတ်မလားကိုရဲ့ speaking မှာအဓိကတော့ကျွန်တော် speaking မှာသုံး speaking မှာလည်း written မှာလည်းသုံးရတာပေါ့နော်ဒါဆိုရင်အထိတ်ကတစ်ခုအဖြစ်ပြက်တစ်ခုကိုလုံးဝသိကြရဲဆိုရင် might have plus verb 3တိတ်အလောက်မသိကြဘူးဒီလိုဖြစ်ခဲ့လောက်တယ်လို့ကျွန်တော် guess လုပ်ရုံပဲဆိုလို့ရှိရင်တော့ might have plus verb 3အဲ့ဒီလိုမနှုတ်နိုင်ခဲ့လောက်ဘူးဆိုပြီးတော့ past တော့ ability ကိုပြန်ပြီးတော့ညွှန်ပြခြင်းတယ်ဆိုလို့ရှိရင်ကြတော့ can't have plus verb 3အဲ့ pattern လေးကိုသုံးလို့ရတယ်ရမှာရှင်းမယ်နော် okay ရှင်းမယ်ဆိုရင် writing လေးဆက်သွားရအောင်ကျွန်တော်Writing as only write an account of a day in the life of a factory worker of your age in the 18th century and use the information from exercise 5 to help you. ဒါဆိုကျွန်တော်ခုန exercise 5မှာသူတို့ရဲ့ live ကိုနည်းနည်းလေးတော့ကျွန်တော်ကြားလိုက်ရတယ်ပေါ့နော်နည်းနည်းတော့ထောက်လိုက်ရတယ်နည်းနည်းတော့သိလိုက်ရတယ်ဆိုလို့ရှိရင်အဲ့တော့သူက account of a day ဆိုတော့ like daily routine ကိုရေးခိုင်းတာပဲ of a factory worker of your age ကိုယ့်ရဲ့အသက်အရွယ်လောက်ရှိရဲ့ factory worker တယောက်ရဲ့ daily routine ကိုရေးခိုင်းတာအဲ့မှာကျတော့ we နဲ့သုံးခိုင်းတယ်သူကဒါဆို you also have to imagine that you are one of them right ကိုကသူတို့ထဲကတယောက်အနေနဲ့ imagine လုပ်ပြီးတော့မှကိုယ့်ရဲ့ daily routine ကိုပြင်ရေးခိုင်းတာရမလားဒါဆိုကျတော့အဲ့လေးတစ်ခုအခုရေးကြည့်အောင် you don't have to write too much like between what limitation 80 50နဲ့80လောက်ခြားလိုက်စရာအဲ့ဆိုရေးပြီးချက်ထဲမှာပို့မယ်နော်အဲ့တော့သူကစပေးထားတာ we have to get up at 5:30 a.m. every day မနေ့ဆို9ခွဲဆိုထားတယ်ဘာလို့ဆိုတော့အလုပ်လုပ်ချိန်ကဘယ်နာရီရှိအောင်6နာရီဆိုစရအောင်ဟုတ်နော်6နာရီဆိုစရတယ်ဆိုတော့9ခွဲလောက်တော့လောက်ထားအောင်ပါပေါ့ပြီးလို့ရှိရင်ကျတော့9နာရီမှပြီးတာနော်အဲ့တော့ကျတော့5မှာနားထောင်ခဲ့ information တွေကိုနားထောင်ပြီးတော့မှ daily routine လေးရေးပေးအောင်ရမယ်နော်အဲ့တော့ရေးပြီးဆိုပို့ပေးပါအချို့မှာတို့ဘက်ကတဲ့မိုးရမ်းများနေတော့တဲ့ wifi လိုင်းကျနေပြန်ကြွိုင်းလို့မရတော့ဘူး။အော်ရတယ်သမီးရတယ်။ရပါတယ်လို့ပြောလိုက်ပါ။ဗရင်းမောင်တော့မနေနဲ့လို့တော့ဒါမိုးချိုးပြသွားမယ်။ laptop ကြီးနဲ့ဗရင်းမောင်တော့မှထိုင်နေ။
Okay, correct, Julie. Okay, correct, Megama. Okay, so let's continue. Let's just about now. Cool, can it or cool it? So there is another one. Just how many ways of preserving food can you think of? So how many methods of preserving food do you know? Refrigerated, right? Refrigerated or freezing, right? Freezing လုပ်ထားတယ် now refrigerator မှာထည့်ထား refrigerated လုပ်ထားတယ် and canning ဒီမှာတစ်ခါလည်းပါပြီးသားလေဟုတ်တယ်နော် canning method cooling method ပြီးတော့ဘာရှိသေးလဲဘယ် method တွေတည်သေးလဲနောက်ထပ်မသိတော့ဘူးလား ရေခဲသားထဲမှာထည့်နေကြဆိုမသိဘူး ရေခဲသားထဲထည့်တာပဲသိရောတယ်ဒါပဲဒါဆိုအရင်တော့လူတွေရေခဲသားမပေါ်ခင်တော့ဘယ်လိုသိမ်းကြလဲသိလား ရေခဲအောက်ထည့်ထည့် ရေခဲလည်းမရှိဘူးကွာရေခဲကရှင်းပြောဆိုရေခဲသားတွေပေါ်တော့မှကျွန်တော်ဒီလိုပူပိုင်းနိုင်ငံတွေဆိုရေခဲကအဲ့ရေခဲသားမှာရတာလေဟုတ်တယ်မလားအေးပိုင်းနိုင်ငံတွေတော့ဟုတ်တာပေါ့သူတို့ကရေခဲတွေပါရှိတယ်ဆိုလို့ရှိရင်ဒါဆိုရင်ရေခဲတွေမပေါ်ခင်တော့လူတွေဘယ်လိုမျိုးအစားအသောက်တွေကို preserve လုပ်ခဲ့ကြလဲ တရက်စား preserve မလုပ်ဘူးလား hey Julie ကျုပ်ငယ်ငယ်တုန်းကကြပြားတွေမှာတင်ရတယ်လေရောဘာလုပ်ထားရလဲမသိရောအယိုးရှင်းဆုံးမသက်ပါလဲ ဘူးတဲ့ထဲ ဒီတိုင်းထည့်မိုးတက်ကုန်မှာပေါ့ဘယ်လိုလုပ်ပြီးမှထည့်ရမှာတော့မသိရော hey အပူပေးပါလေ အပူပေးပြီးသွားတယ်ဆိုဘယ်မှာပေးတာအောင်ပူอ่ะ မသိတော့ချင် drying လေကျတော့အချောက်ခံတာလေသမီးရတယ်ဟုတ်တယ်မလား ဟောငါ6တို့ပါလို့ ဟုတ်တယ်လေငါ6တို့ပါတော့နေဘူးလည်းထုတ်လန်းထားတာလေသူတို့ဟုတ်တယ်မလားနော်ငါဆိုရင်စိုးရဲငါကိုကျတော့6အောင်လုပ်ထားတယ်အသီးရွက်တွေဆိုလို့ရှိရင်တချို့ဟာဆိုအချောက်လန်းပြီးတိန်းတာလေသိလားအရင်တော့လူတွေကအဲ့လို preserve လုပ်တာအစားတောက်ကိုလေအဲ့တော့အချောက်ခံတယ်အချောက်လန်းထားတယ်တချို့ကိုကျတော့ဘာလုပ်ထားလို့ရလဲမသိဘူး salting salted လေစားရည်စိန်တာတို့စားနေနေတာတို့လုပ်ထားတယ်လေဟုတ်တယ်မလားအဲ့တော့ there are so many different ways of preserving food preserve လုပ်တဲ့အမျိုးနည်းတွေအမျိုးမျိုးရှိရပါလားအေးတဲ့နိုင်ငံတွေကြတော့ဘာလုပ်လဲကိုရီးယားကကြီးကြည့်ကြလားကိုရီးယားကမှာဘယ်လိုသိမ်းလဲသူတို့နိုင်ငံကအေးရလေဘယ်လိုသိမ်းလဲ
မိကမာကြည့်ရတဲ့မိကမာကြည့်ပုံလား မိကမာကိုမေးချင် ဟုတ်တယ်ကဲမိကမာဘယ်နည်းတွေတွေ့ထားလဲကိုရီးယားခိုင်းကြည့်ရင်နဲ့ general knowledge အနေနဲ့ ပြန်ပြီးကိုရီးယားကမကြည့်တော့ ရုပ်တရက်ကြည့်နော်ရုပ်တရက်ကြည့်မကြည့်တော့ ကျန်ပါနှင်းမုံနဲ့ပြထားပါဦး ဟုတ်တယ်သူတို့ကအေးတော့လေသူကမြေကြီးထဲမှာတူးပြီးတော့မြုပ်ထားတာလေဒီလားသူတို့ရဲ့ဗာလဲပဲငပိတွေပါညာလေဆိုအိုးကြီးနဲ့တင်ထားတာလေဟုတ်တယ်မလားတချို့ဟာလေဆိုသူကမြေကြီးထဲမှာမြုပ်ထားတာတော့အဲ့လိုမျိုးအေးနေတာသူတို့ကအေးလို့ပေါ့နော်ကျမနိုင်ငံကကျွန်တော်ပူပိုင်းနိုင်ငံတွေကြာအချောက်လှမ်းပြီးတော့တင်တာများတယ်နော်โอเคယူရိုပြောမှရရှေ့တုန်းကလူတွေကတရက်လုတ်တရက်မစားရရင်ဒုက္ခတွေရောက်ကုန်တော့မှာပဲနော် အချောက်ကိုလှမ်းပြီးသိမ်းတာ ချောက်လဲ Okay ကဲဒါဆိုရင် reading ရောက်သွားပြီเนาะ reading မှာ which two ways of preserving food are the subject of this article either we don't even have to read it right according to the article we can see the method of canning and the method of cooling system right so we don't even have to answer this question so we will read this and we can move to number 2 straight after that so number 2ကလေ find the names of the following in the text အဲ့တော့ name ကိုရှာခိုင်းတာFor example, like number 1 so that the leader of an army. So the test here, the leader of an army be tied. So we just have to scan the test. Scan me look like you know. So number 2 လေးရင်လို့ကြည့်အောင်။နာမည်ပဲရှာမှာ So did you get all the answers? Okay, great. So what is the name of the leader of an army? Napoleon Bonaparte. Correct. Napoleon Bonaparte. And what is the name of the old kind of money? France. Right? France. And how about what is the name of the French chef? Nicolas Appert. Nicolas Appert. Yes, correct. And how about a British inventor? Who is that? Peter Durand. Peter Durand. Yes, correct. And how about the name of the ship? Do nothing. Do nothing.
whatever, June Ding or June Ding, whatever it is. This one, right? Yes, correct. And how about the name of the newspaper? The Times. The Times, correct. Okay, so let's move on to number 3 on page number 67. Find a word in the text which means, so you can see the phrases here. So you have to find the words that have a similar meaning with this phrase in the text. And we will check the answers again, okay? Have you finished? ပြီးသွားပြီနော် Jolie ပြီးပြီလားသမီး တစ်ခုကျန်သေးတယ် တစ်ခု okay Nora ရောပြီးပြီလားသမီး Nora ရှိလား Nora ရှိလားရှင့် Nora ရှိလား ဟုတ်ရှိရရှင် သမီးဘယ်ရောက်နေရလဲသမီးကိုခေါ်လို့ရှိရင်သမီးကပျောက်သွားတယ်ပြီးရင်ပြန်လည်းမထူးဘူးရောဘယ်ရောက်နေရလဲသမီး laptop ရှိမှာရှိရလား မဟုတ်ဘူးရှင်အတန်းထစ်နေတာ အတန်ချစ်နေတာ okay ဒါဆိုသမီးစာအုပ်လိုက်လို့ရလားဟင်ဘာလို့ဆိုတော့တစ်ချက်ခေါ်လိုက်ရင်ပျောက်သွားတယ်သမီး okay okay so we'll check the answers now Number 1, close so that nothing can get in or out. What is that? Seal, correct. Seal. And how about heated and the bubbles and steam are produced? Boiled, correct. Close so that air cannot get in or out. Steam. လေအပြင်လဲလေကိုကျွန်တော်ကဟိုလုပ်လိုက်တာလေဝင်ထွက်လို့မရအောင်ပိတ်လိုက်တာတွေ့လားအဲ့စလုံးတွေ့လားမတွေ့ airtight yes airtight ကဘယ်နားလေးမှာလဲဆိုတော့ page ဒီနားလေးမှာ right here တတိယမြောက်စာပိုင်း right တတိယမြောက်စာပိုင်းမှာ airtight တွေ့လားတွေ့ရနော် yes Okay, that's why next. Done by machines. Mechanized. Correct. And 5, made for 2 possibilities လို့ပြောထားတာဆိုတော့နှလုံးဖြည့်လို့ရတယ်ဘယ်ကောင်နေလဲ refrigerated နဲ့ဗာနဲ့လဲ chill နဲ့ yes correct freezing နေရလား freezing freeze လို့ပေးထားလား freezing လို့ပေးတာ freezing ဆိုမရ freezing ကျတော့ခဲအောင်လုပ်လိုက်တာဟုတ်တယ်မလားကျ
ဆိုတော့ဒီမှာကျတော့ A အောင်ပဲလုပ်လိုက်မှာဟုတ်တယ်နော်ဆိုတော့ freezing ကြောက်လေဆိုတော့တကယ်တည်းမှာကျတော့အပေါ်က freezer မှာထည့်ထားရင်အကောင် freezing ဟုတ်တယ်မလား make cool ပဲဆိုတော့အောက်မှာ refrigerated ပဲဟုတ်တယ်နော် and how about number 6 the goods carried by a ship Cargo. cargo correct so where you get all the answers for number 3 guys ရမယ်နော် okay ဒါဆိုရင် number 4က answer the question နော် answer the question လေးထပ်ဖြည့်ကြည့်အောင် so there are altogether 5 questions there and after that we'll check the answers again နော် for number 5 question you won't get the answer directly နော် directly ရမှာမဟုတ်ဘူး
So did you get all the answers for number 4? Have you finished? Okay, so let's check the answers then. The first one is providing food for their family was a problem for workers in the factory and the mills. Why is that? Because they didn't have time or space. Time or space. Time, size တဲ့နေရာလည်းမရှိဘူးဟုတ်တယ်နော် Yes, they didn't have enough time or space to grow their own food. That is why. Okay, next နောက်တစ်ခုကကြတော့ sorry. Number 2. Why did Nicholas Appert win 12,000 francs? ဘာဖြစ်လို့လဲ Because he showed that food could be kept in glass bottles. He found a way of preserving food. That is why he won the prize, right? Yes, correct. And how about number 3? What were the first tin cans like? ဘယ်လိုပုံစံမျိုးလေးလဲ Cylindrical. Cylindrical, yes, cylindrical ဖြစ်တယ်ပြီးတော့ cylindrical ရေးဆိုတော့အဖြေမပြေဆုံး yes, correct. Cylindrical, lighter and breakable and easier to see and transport. အပြေဆုံးဖြေပေးမှရမယ်နော် Okay, for number 4, what was important about the Dunedin's voyage in 1882? Why it is important? Because it was the first refrigerated ship. Because it is the first refrigerated ship. And number 4 ပဲရှိသေးတယ် First refrigerated ship ဖြစ်တယ်ပြီးတော့ဘာဖြစ်သေးလဲအရေးကြီးတဲ့အဖြေလေးကျန်ခဲ့တယ်ဘာဖြစ်လို့အရေးကြီးရလဲဆို The transportation of food. Transport ဘာလို့အဖြေလေးကိုဖြတ်ပြီးဖြေရလဲ It revolutionized the transportation of food တဝက်ကြိုက်တာချင်း တဝက်ပဲကြိုက်တာ refrigerated ship ကိုဖြေပြီးပြ revolutionize ကအရေးကြီးတာသူအဲ့ဒါကိုထားခဲ့ transportation of yes အဲ့တော့နှစ်ခုလုံးဖြေပြရမယ် because it was the first refrigerated ship which revolutionized the transportation of food ရမှာရှင့်ရမယ်နော် okay ဆက်စကြကျွန်တော် refrigerator လုပ်ပြီးတော့မှကုန်တွေကိုတည်သွားတဲ့voyage ဖြစ်တဲ့အတွက်ကြောင့်မို့လို့သူကအရေးကြီးရလို့ပြောသွားတယ်နော် ကဲဒါဆိုရင် number 5 ဘယ်လိုဖြေထားလဲ number 5ကပြောအဖြေကဓာတ်ရမှာမဟုတ်ဘူးဆိုဘယ်ရလဲဖြေရဘယ်ရလဲ direct speech ပေးထားတယ်လေအဲ့ direct speech ကနေဆိုတော့အဖြေကိုပြန်ပြီးတော့ info ပြန်လုပ်ပေးရမှာဟုတ်တယ်မလားအဲ့တော့မိကုန်းက how would you describe the attitude of the Times journalists to the Dunedin voyage attitude ကိုမေးတာ तू က direct speech ပေးထားတယ် attitude ကိုမေးတယ်ဆိုတော့သူရဲ့ direct speech ကိုကြည့်ချင်းအားဖြင့်ကျတော့ဘာဖြစ်တယ်လို့ပြောလို့ရတယ်သူရဲ့ attitude တွေ तू က today we have to record such a triumph over physical difficulties as would have been incredible even unimaginable a very few years ago လို့ပြောသွားတယ်အဲ့လိုဖြေသွားတယ်ဒါဆိုရင်သူရဲ့ attitude ကဘယ်လိုရှိလဲ proud ဖြေလို့ရတယ်ပြီးတော့မိကုန်းကဘယ်လိုဖြေထားသေးလဲ happy proud ဆို positive feeling တွေပဲပေါ့ Nora ဘယ်လိုဖြေထားလဲ Nora number 5ဘယ်လိုဖြေထားလဲ Oh my god ကြိုလီတန်းနေပြီလား You နောက်တစ်ချိန်ကျန်သေးရတော့မလား ကျန်တဲ့တင်ချချက် ကြိုတန်းတာ Okay အဲ့ချိန်တန်းဆီယမမျက်စုဟာပဲတန်းနေဆိုပြီးတော့ကြောက်လို့ ဒီထက်ကကြိုတန်းတာဟုတ်လား Okay ကဲ Nora သမီး number 5အဖြေရမလားဒီချက်ကဲ Nora ကိုခေါ်လို့မရပြန်ဘူး Okay ကဲဒါဆိုရင် happy လို့ဖြေထားရလူ proud လို့ဖြေထားရလူရတယ် positive feeling တွေပေါ့နော်အဲ့တော့ပို့ပြီးတော့တိကျနေတယ်ဆိုရင်တော့ impress လို့ဖြေလို့ရတယ် right he has a great impression လို့ဖြေလို့ရတယ် right according to his direct speech နော်he was impressed by လို့ပဲဖြေခြင်းဖြေတာမလို့ရှင် he has a great impression လို့ဖြေခြင်းပဲဖြေနော်ကြိုက်တယ်လို့ဖြေလို့ရတယ်ကဲဂျိုလီတန်းသမီးတန်းရတယ်ဒီမှာတန်းလို့ရတယ် တွေပါရှိကုန် ဒီလိုလေးတန်းလေဒီလိုလေး
ဇက်တွေရွဲ့ကုန် ဒီလိုလေ Okay ကဲဒါဆိုလို့ရှိရင်ဒီတော့ online မှာတန်းပြတော့တယ်ခါကျ offline ကလူတွေကမမေ့ပြီးတော့တန်ရင်ကြီးပါဝါးနဲ့ဆိုပြီးတော့တန်းတာမျက်စောင်းကြီးနဲ့ကြည့်ပေးလိုက်တော့မှပြန်တိတ်သွားတာအဲ့လိုမျိုးရှေ့မှာတင်ရတဲ့ဆရာမကအာမနာအောင်လို့မျိုးcampus ကလူတွေလည်းအဲ့တိုင်းမထူတာတော့မထူရဲ့ ဂိမ်းများဆော့နေငါတန်းတာကိုမမြင်ဘူးတခါမှသိလား သမီးဂိမ်းကိုမစော့တာဂိမ်းစော့တာအဲ့လည်းတန်းတယ် မဟုတ်ဘူးအဲ့ campus ကကလေးဆိုလို့ရှိရင်သိရမလားအဲ့လိုဂိမ်းများဆော့နေပြီဆိုလို့ရှိရင်ကွာအဲ့လိုမျက်လုံးအချောင်းတွေကထွက်လာတာမျက်လုံးအချောင်းတွေတောက်ပြီးတော့မှလေအဲ့လိုမျိုးလည်းမတန်ဘူးသိလားဆရာမဝင်လာပြီဆိုလို့ရှိရင်မျက်လုံးကအချောင်းချက်အချောင်းမရှိတော့အချောင်းတွေကမှေးမိန်ဖြော့တော့ပြီးတော့မှဝါးဝါးထိုင်တန်းတော့တာပဲအဲ့မှာအဲ့လိုမျိုးပထမချိန်ဆိုလို့ရှိရင်လည်းပထမဆုံးချိန်မို့လို့ငိုက်တယ်တဲ့အလေချိန်ကျတော့လေစားပြီးသမင်းစားပြီးသားချိန်မို့လို့ကွာတည်ရမလားပြင်းတယ်ပေါ့နော်ပြောရလို့ရှိရင်သမင်းစားပြီးသားဆိုတာလေးတယ်ပေါ့ဖိုက်လေးတယ်မျက်စိလေးတယ်နောက်ဆုံးချိန်ကျတော့လည်း energy level မရှိတော့ဘူးကွာတည်လားအဲ့လိုမျိုးတော့ different reasons တွေရှိရပါတော့အဲ့ဆိုလို့ရှိရင်ငါတို့ဘယ်ချိန်စာသင်ကြမလဲလို့ပြောတော့ညတင်တယ်တို့ညတင်လဲငိုက်မှာလို့ဘာလို့လဲဆိုတော့အချိန်နဲ့မဆိုင်ဘူးစာနဲ့ပဲဆိုင်တာစာနဲ့တွေ့ရင်ငိုက်တာဆိုတော့ဘာမှဖြည့်စေလည်းမရှိကုစေလည်းမရှိဘာမှမရှိဘူးအဲ့လိုမျိုးအဓိကအဲ့ဒီချိန်မှာ game ပေးဆော့ကြည့်ပါလားလုံးဝမငိုက်စေရအောင်เนาะအဲ့တော့ညကိုနေတယ်ကပြောတာအဲ့ညမှာနေတဲ့လူတွေစာဖမ်းပြီးတင်ကြည့်ပါလားအကုန်အိပ်ပျော်ကုန်မှာเนาะအဲ့တော့အဓိကကတော့စာပဲဟုတ်တယ်เนาะအချိန်ကြောင့်မဟုတ်ဘူးစာကြောင့်မို့လို့ သမီးဆိုသင်ချာစာကိုဖွင့်လိုက်ပြီးဆိုငိုက်လာအဲ့လိုတခြားစာတွေကတော်သေးတယ် ဘာလဲကျိုးလေးသင်ချာတောက်တာလားသမီး အရင်ကတည်းကပဲချစ်အဲ့ တောက်တာလားပြင်တာလား မဟုတ်ကြောက်တာ ကြောက်တာ ဟိုတစ်ခါအခုမှန်ရသားနဲ့ညီမเจ้าမှာတစ်ခါဘီရဘူးအဲ့ဒီကလေးကကြောက်သွား trauma တွေရပါ မှန်တယ်သမီးမှန်တယ်အဖေကဒါပေမဲ့တော့ပြောမယ်ဆိုဆီယာမတွေကဟာမပြောနဲ့နေအသက်ကြီးလာရင်တခြားဆီယာမတွေကဘာဖြစ်မယ်ညာဖြစ်မယ်ဆိုပြီးတော့အဲ့နဲ့မပြောလိုက်တဲ့အဲ့ဒီချိန်ကလေးကစပြီးတော့ဒါဆိုရင်မှားသွားမယ်ဆိုတော့ သင်ချာနဲ့ပတ်သက်ပြီးစိတ်ထန်ရထားတာပေါ့ ရတာအဲ့လိုဖြစ်နေ ရတယ်အဲ့လိုမျိုးကြီးမှတ်ထားလို့ရှိရင်ပိုကြောက်တယ်သိလားကြောက်နေသိလားအဲ့လိုမျိုးငါဒီဟာကြီးမရအောင်ငါဒါကြောက်တယ်ဆိုပိုပြီးတော့ဆိုးအဲ့လိုမျိုးဒီလက်တင်ချာလေဒီကကြောက်တယ်ပေါ့နော်ကြောက်တယ်ဆိုတာ10တန်းပြီးတော့10တန်းမှလောက်မကြောက်ဘူး10တန်းပြီးတော့အခုချိန်ဆိုဒီကပိုကြောက်တယ်ဘာလို့ဆိုတော့ဒီဆက်တင်ချာနဲ့ဝေးသွားတာ10တန်းနဲ့ဝေးသွားတာ10တန်းမှာပဲဖြည့်ရကွာဘာသာတော့ဖြည့်ပြီးသွားတော့ခါကြတော့တက္ကသိုလ်တက်သေးကဒီဘက်ကဗာလေlanguage ပိုင်းရောက်သွားတာအောင် language ပိုင်းဆိုတော့တက္ကသိုလ်မှာလည်းကျတော့ဒီ language ကဝိဇာပိုင်းဖြစ်တဲ့အတွက်ကြောင့်ဒီ science subject တွေဘာမှပြန်မပါတော့ minor အနေနဲ့တော့ပြန်မပါတော့အဲ့တော့မမြင်ဘူးလားသူနဲ့ကိုယ်နဲ့မတွေ့ရအရင်ကြတော့အရင်နေအဲ့လိုခါကြလို့ရှိရင်အိမ်မက်လို့ရှိရင်ဆောင်းအိမ်မက်ထဲမှာဖြည့်ရင်တင်ချာပဲဖြည့်ရပြီးတလုံးမှမသိတော့ဘူးကွယ်ဒီလားအဲ့လိုမျိုးအရင်နေတခါကြလို့ရှိရင်တကယ်ဖြည့်နေရတယ်လို့ငါကြာရင်ဒုက္ခပဲငါကြာရင်ဘယ်လိုလဲဆိုအဲ့လိုပြောတော့တင်ချာနည်းနည်းတော့စိုးတယ် သမီးလည်းအဲ့လိုညဘက်တွေစာတွေထထဆိုတာရှိတယ်အိမ်နေ sleep talking သိလို့ပဲဒီတော့ဆိုထထိုင်တာမနက်ကဒီဘက်အိမ်တယ်ညကျရင်ဟိုဘက်ရောက်သွား တော်တယ်ပါအခန်းထဲမှာ ဟိုဘက် ရှိ ရောက် တယ် မနက်ကျရင်အခန်းထဲမှာပဲရှိတာတော်သေး တော်တယ် ဘေးမှာညီမ လမ်း လေး တွေပါ ရှိ ထွတ် တယ် ထွတ်ဆောက်တာလေသူသိရမလားဆိုလမ်းတွေထွတ်ထွတ်ဆောက်အပြင်တွေအဲ့ဒါကျတော့သူတို့ကအရင်ဆိုးသွားတယ်တော်တော်ဆိုးသွားတယ်နော်ခရဲမှာ အိမ်ထဲမှာအိမ်နေဒုက္ခ ဟုတ်တယ်အဲ့လိုမျိုးတော်တော်တချို့ဆိုလို့ရှိရင်ဗာလဲချီရောက်မှာကျိုးတွေပါချီထားတာလေခရင်တိုင်းပါလေအဲ့လိုမျိုးကြီးအဲ့လိုအဲ့ဒါဆိုးတယ်စိတ်ပေါ်ကင်းရန်ဆိုးတဲ့လူတွေပေါ့နော်သူတို့ကြတော့ဒါကြောင့်ကုအားတာချေတာကဲဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ speaking မှာ working small group discuss the following မှာကျွန်တော်ကြော်လိုက်တော့မယ်အရေးကြီးတဲ့ဒါလေးပဲပြောလိုက်တော့ဆိုတော့ဒီနေ့အချိန်သိမ်းမရှိတော့ဘူးဆိုတော့နော်အဲ့ speaking ကသူကဘာဖြစ်လို့ candy လောက်ရတာလဲဘာဖြစ်လို့လဲဘာလဲညာလဲဆိုပြီးတော့သွားတော့ပြန်မိထားတာဆိုတော့ think of a battery ဆို battery ပေါက်ဖောက်လဲလို့ပြောမယ်ရှင်းရှင်းလေး freeze လောက်လို့ရှင်းလဲကျွန်တော်ဒီဟိုနှေးသွားစေတာဟုတ်တယ်နော်နှေးသွားစေရတဲ့အတွက်ကြောင့်ပုတ်တိုးတဲ့နှုံနှေးသွားစေရတဲ့အတွက်ကြောင့်ကျွန်တော် freeze လုပ်ထားရဲဆိုတော့ကျွန်တော်လည်းမပုတ်မတိုးဘူးပေါ့ဟုတ်တယ်နော်အဲ့လိုမျိုးကဲဒါဆိုလို့ရှိရင်အဲ့ကောင်ကြော်လိုက်မယ်ကြော်ချလိုက်ပြီးတော့ use of English မှာ relative pronouns relative pronoun ကလည်းကျွန်တော်ငယ်ငယ်တည်းကသုံးနေကြပဲဒါပေမဲ့ဒီကောင်ကြီးကိုကျွန်တော် relative pronoun လို့ခေါ်တာကိုသိချင်မှသိလိမ့်မယ်နော်သိလားသိလားဘယ်ကောင်နေလဲ relative pronoun တွေဆိုတာ who တို့ which တို့ whose တို့ ဆိုရင် who ဟုတ်တယ်နော် who တို့ whose တို့ပါလိမ့်မယ် which တို့ that တို့ကြတော့ကျွန်တော်ပစ္စည်းတွေအရာဝတ္ထုတွေမှာသုံးတယ်နေရာဆိုလို့ရှိရင် where ပေါ့အချိန်ဆိုရင် when ပေါ့အရှိက noun ကိုပြန်ပြီးတော့ညွှန်းဆိုခြင်းတဲ့အခါမှာကျွန်တော်သုံးတဲ့ကောင်တွေအဲ့ကောင်တွေက question words တွေမဟုတ်ဘူး
ဟုတ်တယ်နော် okay ဒါဆိုလို့ရှိရင် relative pronoun မှာဒီမှာကြောက်သွားလိ who ရဲ့ that ရဲ့ which ရဲ့ where ရဲ့ပဲသုံးပြထားတယ်နော်အဲ့တော့ factory workers are people who live in cities didn't have time or space to grow their own food ဒါဆိုရင်ကျွန်တော်ဒီ who ဒီ factory workers နဲ့ people ကိုပဲ refer ပြန်လုပ်ပေးတာအဲ့တော့အခုလေးရှင်းထားတာလေးဘာဖြစ်လို့လဲဆိုတော့ကျွန်တော်အနောက်က unit 12မှာလားမသိတော့ relative clauses ဆိုတာပြန်ပါလာသေးရဲ့အဲ့တိုင်ကျော်သွားမှာအဲ့မှာလည်းကျွန်တော် which ရဲ့ that ရဲ့ပဲ sentence နှစ်ကြောင်းပြန်ချိတ်တဲ့ခါမှာသုံးတာပဲအဲ့တော့ relative pronoun နဲ့ relative clause နဲ့မှားမှာဆိုလို့အခုလေးချိန်ပြထားမယ်အဲ့တော့ relative pronoun ကသူ့ရဲ့အရှိမှာရှိရဲ့ noun ကိုပဲသူ refer လုပ်ပေးတာညွှန်းဆိုပေးတာရည်ညွှန်းပေးတာဟုတ်ပြီနော်အဲ့တော့ who ဒီအရှိက factory workers and people နဲ့ပဲသက်ဆိုင်တယ် the second one ဆိုလို့ရှိရင်လည်း food could be kept in glass bottle that has been sealed and then boiled အဲ့တော့သူက glass bottle မှာပြန်ရှင်းတာဘယ်လို glass bottle မျိုးလဲ seal and boil လုပ်ထားတဲ့ဟာပဲလို့သူပြောထားတာဒါဆိုရင်ဒီ that ဒီကျတော့အရှိက glass bottle ကိုပဲပြန်ရည်ညွှန်းတယ်အဲ့လိုဟာမျိုးကျတော့ relative pronoun လို့ခေါ်တာဟုတ်တယ်နော်အဲ့တော့ Peter Duran made a cylindrical thing which can be used to preserve food ဒါဆိုလို့ရှိရင်ကျတော့ဒီ which ဒီအရှိက cylindrical thing can နဲ့ပဲသက်ဆိုင်တယ်အရှိက sentence နဲ့ပဲသက်ဆိုင်တယ် clause ကျတော့လေကျတော့သူ့ရဲ့အရှိမှာပြ sentence တစ်ထောင်းလို့သက်ဆိုင်သွားတာအဲ့ဒါနောက်ထပ်ကျတော့ unit 12မှာပြန်လာလိမ့်မယ်နော်အဲ့တော့နောက်ထပ်တစ်ခု where place ကျတော့ well ပေါ့ a steam power machine chilled the area where the food was stored ဒါဆိုရင်ကျတော့ဒီ where the area လေးကိုညွှန်းတယ်ဟုတ်နော်အဲ့တော့ဒီ area ကိုပြင်ရှင်းတာပါဘယ်လိုနေရာမျိုးလဲဟုတ်တယ်နော် where the food was stored အစားတော့တိုးလောင်ထားတဲ့နေရာလေးကိုပဲပြောချင်တာကြမလားရင်အဲ့ဆိုရင် okay ဒါဆိုရင်ဆိုတော့ number 6လေးကိုမခိုင်းတော့အတူတူပဲပြောလိုက်ပါမယ်နော်ဆိုတော့ number 1က write definitions of the following using a relative pronoun in each one ဆိုတော့ definition ရေးခိုင်းတာအဲ့တော့ for example a refrigerator ဆိုလို့ရှိရင် a refrigerator is a machine that keeps food cold farm ကြတော့ place ဖြစ်သွားပြီ place ဆိုတော့ where ဖြစ်သွားပြီ crops are grown and animals are kept ဒါဆိုရင် chef ကိုကျွန်တော်ဘယ်လို definition ပေးလို့ရလဲ a chef is a person who in a cooks restaurant in a restaurant ဒါမှမဟုတ်လို့ရှိရင် who cooks professionally or something like that right okay ဒါဆိုကျွန်တော် who တော့မှာပေါ့ as a relative pronoun the next tin can ဒါဆိုရင် how can we give the definitions of tin can a tin can is a is a thing where foods which are stored where လား where တော့မို့ကြမသိပါရင် tin can လေးရလေ which ဒါမှမဟုတ် that ပဲတော့အရာဝတ္ထုပဲပြန်ညွှန်းတာဟုတ်ပြီနော်ဒါဆိုလို့ရှိရင် that ဒါမှမဟုတ်လို့ရှိရင် which is useful for preserving food or something like that ပေါ့နော်အဲ့ food preserve လုပ်တဲ့နေရာမှာအသုံးဝင်တဲ့ကောင်းလေးပေါ့နော် soldier okay soldier is ဆိုလီတော်ဆိုးနေပြီ soldier is ပြီးတော့မခဏလေး soldier is A person a person who attack or protect the country. actually yeah who to have to like take care of his country or something like that ပေါ့ အ နော် ချက်ဒီနိုင်ငံကတော့တစ်မျိုးလေးနော် တမျိုးလေးပဲ yes တစ်မျိုး အဲ့ဒါဆို လေး ဒါဆိုလို့ရှိရင် who serve in a military ပေါ့เนาะအဲ့ဒါဆိုပြန်ပြောင်းလိုက် who serve in a military so they are soldier right okay how about meal ကြတော့ a meal is a ဘာလဲ meal ကြတော့ ကျ mail က place လို့ပြောလို့မရ place ဟုတ်တယ် place ဒါမှမဟုတ်လဲ factory ပေါ့ကျွန်တော် factory လို့ပြောလိုက်မယ်သူ့စက်ရုံလို့ပြောလိုက်မယ်ဆိုတော့ a mill is a factory ဆိုတော့ where တော့မှာပေါ့ကျွန်တော်နော်အဲ့တော့ where သူကဘယ်လိုနေရာမျိုးလဲတစ်ခွဲဆက်လို့ဟာမျိုးမှာလည်းတောင်းရ mill ကြတော့ဟုတ်တယ်နော်အဲ့တော့ where materials are cut or shaped ပေါ့တောင်းလို့ရတယ်နော်အဲ့တော့ cut လုပ်တဲ့နေရာဒါမှမဟုတ် shape လုပ်တဲ့နေရာအဲ့လိုနေရာမျိုးပေါ့နော် okay next steam engine ဒါဆိုရင် steam engine is a သူကြတော့ဘာဖြစ်သွားပြီလဲ engine ပေါ့ဒါမှမဟုတ်လဲ machine ပေါ့နော် is a machine ဒါမှမဟုတ်ဆိုရင် is an engine that Machine which is used to pump the water. okay which can be used to pump the water ပေါ့နော် okay factory ဒါဆိုရင် factory ကြတော့ a factory is a factory ကြဘာဖြစ်သွားလဲဆိုတော့ is a place လေးရတာပေါ့နော် place ဒါမှမဟုတ်လဲ building လို့ပြောလိုက်ရတယ် building သုံး place သုံးဆိုတော့ where နဲ့ပြန်ချိန်ပေးရမှာပေါ့နော်အဲ့တော့ where goods are manufactured ပေါ့ for people ပေါ့အဲ့တော့ကျတော့ကုန်ပစ္စည်းထုတ်လုပ်တဲ့နေရာကို factory လို့ခေါ်တာဆိုတော့ကဲဒါဆိုရင် relative pronoun လေးရမှာရှင် ရပါတယ် ရပါတယ် okay ဒါဆိုရင်သုံးတက်မယ်နော်
အဲ့ဆိုရင်ခုတော့တမ်းမိကြော်လေးခဏလေးနော်ခဏလေးပြောင်းမယ် sorry ချေ အခုတော့ကျန် sentence မရေးခိုင်းသေးဘူးအနောက်က relative clause သုံးတော့မှတစ်ခါနဲ့နှစ်ကြောင်းပြန်ရေးခိုင်းမယ်ကွဲလားမကွဲလားဆိုတာသိရအောင် logic တစ်ခုလည်းဆိုလွယ်သေးတယ်ဒီကောင်လွယ်သုံးနေကြဆိုတာဒါဆိုရင် relative pronoun ဒီပေါ့နော်အဲ့တော့အိမ်စာမပေးထားသေးလားကျန် ပေးတာ မပေးတာเนาะစိတ်တော့မကောင်းဒါဆိုရင်အိမ်စာမပါဘူးပေါ့ဒီတစ်ပတ်က okay ဒါဆိုရင် I will stop right here for today so is there any question for today's lesson guys ရှိပါဦးချေ as usual okay ဒါဆိုလို့ရှိရင် we'll see you again next week မှာတွေ့အောင်မယ်ရှင် bye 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 bye